ဒီလိုဟောပြောပါတယ်လုပ်တဲ့အခါကျတော့ရှိလို့ရှိရင်ပြည်သူလူထုရဲ့မေတ္တာကိုခံယူပြီးမှစပါဆိုလို့ကျမတို့ပုံမှာမေတ္တာထားပြီးတော့လုပ်ကြပါလို့ကျမတို့ကမေတ္တာခံယူပြရစေလို့စပြီးတော့ပြောပြရစေ ကျမတို့အနေနဲ့လည်းပြည်သူ့ကိုအမြဲပဲမေတ္တာပို့လျက်ရှိပါတယ် ဒီမှာရှိတဲ့လူလူပိယတ်ကလည်းတယောက်ပေါ်တယောက်နည်းနည်းနားလည်မှုရှိကြပါဒီလိုမိုးလေမိုးလေနေထဲမှာလာပြီးတော့နားထောင်ရတဲ့ဆိုတာလွယ်တာမဟုတ်ပါဘူးဒါပေမဲ့ကျမတို့ဟာဘယ်လောက်ရှိကရှိတယ်ဘယ်လောက်အနစ်နာခံနိုင်တယ်တယောက်ပေါ်တယောက်ဘယ်လောက်နားလည်မှုရှိတယ်ဆိုတာကိုကျမတို့ပြဖို့လိုပါတယ်နိုင်ငံတိုင်းနိုင်ငံတိုင်းဟာမိမိတို့ရဲ့ယဉ်ကျေးမှုနဲ့မိမိတို့ရဲ့စနစ်အထူးဖြင့်အများပြ
ူတစ်ပါးတွေဝင်ပြီးတော့လိုက်ပြီးတော့မဆွတ်ဖက်တာတွေပါတယ်မကြိုက်ဘူးဆိုတာဒါတော့မှတ်ပါတယ်အဲ့တော့ကြောင့်မလို့သူတစ်ပါးရဲ့ပြည်တွင်းရေးမှာဝင်လို့တော့မဆွတ်ဖက်ပါနဲ့လို့ပြောတဲ့စကားမှလုံနေပြီးဆုံးမဖြစ်ဒီနိုင်ငံရဲ့ပြည်တွင်းရေးနဲ့ဘယ်တော့မှမကင်းတော့ဘူးဘာဖြစ်လို့လဲဆိုတော့ဒီနိုင်ငံမှာစီးပွားရေးလုပ်တယ်ဆိုလို့ရှိရင်ဒီနိုင်ငံရဲ့ပြည်သူလူထုနဲ့ချိတွေ့ပြီးတော့လုပ်နေရတာဒီနိုင်ငံရဲ့စနစ်နဲ့ချိတွေ့ပြီးတော့လုပ်နေရတာပဲအဲ့ဒီတော့ဒီနိုင်ငံရဲ့ပြည်တွင်းရေးကိုလုံးလုံးမဆွတ်ဖက်ဘူးဆိုတဲ့အခြေအနေဟာတော့မရှိနိုင်တော့ဘူးဒီခေတ်မှာတော့မရှိနိုင်တော့ဘူးနိုင်ငံဟာတော့ကြောက်လို့မရဘူးအခုဆိုလို့ရှိရင်တော့ကျွန်မဝစ်ထားတဲ့ခမောက်တို့အင်ဂျီတို့လုံကြီးတို့ကတော့မြန်မာပြည်ဖြစ်ပါဟုတ်ပါတယ်ဒါနဲ့နိုင်ရေးကြတော့မြန်မာနိုင်ငံဖြစ်မှာမဟုတ်ခဲ့